Welcome to the Voice of America in Burmese. မင်္ဂလာညနေခင်းပါတော်တာရှင်များရှင်2019ခုနှစ်ဧပြီလ10ရက်စနေနေ့ညနေခင်း VOA စီစဉ်လေးကိုမေကန်ပြောင်စုမြို့တော်ဝါရှင်တန် DC ကနေ6နိုင်ခွဲကနေ9နိုင်အထိလိုင်းဒိုမီတာ19နဲ့25တို့ကနေတိုက်ရိုက်ထုတ်လွှင့်ပေးနေပါတယ်။ဒီမှာဤတန်စမဒီညနေခင်းအတွက်စီစဉ်လေးကိုတင်ဆက်ပေးတော့မှာပါ။မင်္ဂလာပါကျွန်တော်ရန်တိုင်းမှာစနေညနေခင်းနောက်ဆုံးရသတင်းတွေကိုနန်းလောင်နဲ့အတူကြီးညာပေးမှာဖြစ်ပါတယ်။တရုတ်နိုင်ငံကိုလာရောက်လက်ပတ်ဖို့တရုတ်သမ္မတရှီကျင်းဖင်ကဖိတ်ကြားတာကိုအမေရိကန်သမ္မတဒေါနယ်ထရမ့်ကလက်ခံလိုက်ပါတယ်။ဆွီဒင်နိုင်ငံမှာတောက်ကြံတွေကထရက်ကားနဲ့ဝင်ရောက်တိုက်ခိုက်မှုဟာအကြမ်းဖက်တိုက်ခိုက်မှုဖြစ်တယ်လို့ဆွီဒင်ဝန်ကြီးချုပ်ကပြောလိုက်ပါတယ်။ဖိလစ်ပိုင်နိုင်ငံရဲ့မြို့တော်မနီလာကန်ယူရန်ဒေသမှာတော့ပြင်းအား9.3ကနေ 9.9 အဆင့်ရှိတဲ့ငလျင်3ခုဇက်တိုက်လှုပ်ခတ်သွားခဲ့ပါတယ်။အခုလိုမြန်မာနဲ့နိုင်ငံကသတင်းတွေကိုဒီနေ့ညနေခင်းမှာနားဆင်ရဖို့ရှိပါတယ်ခင်ဗျာ။ဟုတ်ကဲ့ပါရှင်။သတင်းပြီးပါတော့တာရှင်နေနားဆင်ကြမှာကတရုတ်မြန်မာနှစ်နိုင်ငံကြားစီးပွားရေးဂုဏ်သွေးစတဲ့ main face ဆက်ဆံရေးတွေမှာပိုခိုင်မာအကောက်အောင်အချိန်ညှင်းစူးစမ်းနေတယ်ဆိုတဲ့အကြောင်းကိုဒီဆိုရပြတဲ့ထက်မှာဟိုအတိုင်းအတာပုဂ္ဂိုလ်ဖြစ်ပြီးတော့ရဲ့အခုသမရာကြီးသွားရပါတော့နော်နောက်တစ်ခါအတိုင်းအတာသွားဖို့ရှိပါတယ်သွားရတာလည်းပြည်နယ်ငယ်ဒီဘောတော်ကတော့အစီဝေးတဲ့ဆက်ဆက်ပြီးနိုင်ငံတော်တိုင်းပင်ခံရုံရှင်ကြားရေးမှူးချုပ်ဦးစော်ထေကကုလိုပြောသားကကိုမကြခင်မှာပြည်စုံနာဆင်ကြားမှာပါဒါပြင်စီးပွားနိုင်ငံကဓာတ်ရုတိုက်ခိုက်မှုအပေါ်မှာမိခင်ရဲ့တုံ့ပြန်ချက်စတဲ့သတင်းတွေကိုလည်းဒီညနေမှာနားဆင်ကြားဖို့ရှိပါတယ်အခုရင်ဆုံးတော့ထိတ်တန့်ရောက်သတင်းတွေကိုကိုရနိုင်နဲ့နန်းလောင်တို့ကကြီးညာပေးသွားပါမယ်ရှင်ရုရှားရဲ့ခိုင်မာတဲ့မဟာမိတ်ဖြစ်တဲ့ဆီးရီးယားကအစိတ်အငွေ့နဲ့တိုက်ခိုက်မှုကြောင့်အရသာ100လောက်သေဆုံးခဲ့တယ်လို့အပြစ်တင်ပြီးဒါရုလန်နဲ့တိုက်ခိုက်ခဲ့တဲ့ဆီးရီးယားကိုအမေရိကန်ကပယ်ထိန်တပ်ဒုံးကြီးနဲ့ပစ်ခတ်တုံ့ပြန်ခဲ့တာဟာအမေရိကန်နဲ့ရုရှားနိုင်ငံဆက်ဆံရေးအတွက်ချိန်ချောက်မှုဖြစ်လာနေပါတယ်။ဒီတိုက်ခိုက်မှုဟာအမေရိကန်နဲ့ရုရှားတို့ရဲ့ဆက်ဆံရေးကိုအကြီးအကျယ်ပျက်စီးစေတာမျိုးဖြစ်လာနိုင်တယ်လို့တောက်ကြနေစောပိုင်းမှာရုရှားသမ္မတဗလာဒီမီယာပူတင်ကပြောကြားခဲ့သလိုဒီလိုလှုပ်ဆောင်တာဟာနိုင်ငံကဥပဒေကိုချိုးဖောက်တာဖြစ်ကြောင်းရုရှားဆိုရထုတ်ပြန်တဲ့ကြေညာချက်မှာဖော်ပြခဲ့ပါတယ်။အမေရိကန်ရဲ့တိုက်ခိုက်မှုကိုတုံ့ပြန်တဲ့အနေနဲ့ဆီးရီးယားဝေဟင်မှာရုရှားနဲ့အမေရိကန်စစ်လေနေကြမတော်စဖြစ်မဲ့ပြဿနာကိုရှောင်ရှားဖို့သဘောတူညီထားတာကိုရုရှားကဆိုင်းငံ့ထားလိုက်တယ်လို့လည်းပြောပါရတယ်။ကုလသမဂ္ဂဆိုင်ရာအမေရိကန်သံတမန်ကြီးနီကီဟေလီကတော့တောက်ကြနေကုလသမဂ္ဂအရေးပေါ်အစည်းအဝေးမှာဆီးရီးယားအရေးနဲ့ပတ်သက်ပြီးတော့ဆီးရီးယားသမ္မတဘရှားအာဆတ်ကရုရှားကိုအယူလုံနေတာဖြစ်နိုင်တယ်လို့ပြောပါတယ်။သူကဒါရုလက်နက်တွေကိုရုရှားမသိအောင်ဖွက်ထားတာမို့ရုရှားကသူ့ကိုစီရေးအကူအညီတွေပေးနေတာဖြစ်နိုင်တယ်လို့ပြောခဲ့တာပါ။အမေရိကန်စစ်တပ်ကရုရှားနိုင်ငံထဲကိုပယ်ထိန်ဒုံးကျည်တွေနဲ့ပစ်ခတ်ခဲ့တာဖြစ်ပြီးတော့ဒါဟာဆီးရီးယားအစိုးရတပ်တွေကိုအမေရိကန်ရဲ့ပထမဆုံးတိုက်ခိုက်မှုတစ်ခုလည်းဖြစ်ပါတယ်ခင်ဗျာ။ဆီးရီးယားလေတပ်စခန်းပေါ်အမေရိကန်ကမစ္စိုင်းဒုံးကျည်တွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့တာဟာလုံးဝတရားမျှတတယ်လို့ကုလသမဂ္ဂဆိုင်ရာအမေရိကန်သံအမတ်ကြီးကကုလသမဂ္ဂလုံခြုံရေးကောင်စီအရေးပေါ်အစည်းအဝေးမှာပြောကြားပါရယ်ဆီးရီးယားပြည်သူတွေပေါ်ဓာတ်ရုပ်လက်နက်နဲ့တိုက်ခိုက်လို့အမေရိကန်ကလက်တုံပြန်ခဲ့တာလို့ပြောပြီးနောက်ထပ်လိုအပ်လိုက်လဲတိုက်ခိုက်သွားမှာဖြစ်တယ်လို့ဆိုပါရယ်အစ်လစ်ပြည်နယ်ထက်ကခန်ဆတ်ခွန်မျိုးပေါ်ကအစိတ်တန်းဝဲတွေနဲ့တိုက်ခိုက်ဖို့အတွက်ဘရှာအယ်အာဆတ်အစိုးရတပ်တွေဟာရှက်ဂရတ်လီတပ်စခန်းကိုအုံပြုခဲ့တယ်လို့အမေရိကန်အစိုးရကပြောပါတယ်။အာဆတ်အနေနဲ့ဓာတ်ရုပ်လက်နက်တွေတုံးတဲ့အတွက်အကျိုးဆက်မခံစားရဘူးဆိုတဲ့အခြေအနေမျိုးအမေရိကန်ကလက်မခံနိုင်တော့ဘူးလို့တန်အမတ်ကြီးနိက်ကီဟေလီကပြောပါတယ်။ဆီးရီးယားမှာကဏ္ဍတည်ဖွင့်နိုင်ရေးအတွက်နိုင်ငံရင်းနှီးနဲ့အပြေရှာနိုင်အောင်နိုင်ငံတကာအတိုင်းအဝိုင်းကလုပ်ရမယ်လို့လည်းဆိုပါတယ်။သမ္မတအာဆတ်ဘက်ကစစ်ကူတိုက်ပင်းနေတဲ့ရုရှားကတော့အမေရိကန်ရဲ့လုပ်ရဟာနိုင်ငံတကာဥပဒေကိုဖြောင်းဖြောင်းတင်းတင်းချိုးဖောက်ခဲ့တာလို့ပြောပါတယ်။ဒါဟာရန်လိုတဲ့လုပ်ရဖြစ်တယ်လို့ကုလသမဂ္ဂဆိုင်ရာရုရှားဒုတိယအမတ်ကြီးကလုံခြုံရေးကောင်စီကိုပြောပါရယ်ဆီးရီးယားကလည်းအမေရိကန်ရဲ့လေကြောင်းတိုက်ခိုက်မှုဟာဥပဒေချိုးဖောက်တဲ့ရန်လိုတဲ့အလုပ်ရဖြစ်တယ်လို့ဆိုပါရယ်ဆီးရီးယားရင်းနဲ့ပတ်သက်ရင်ရုရှားနဲ့ရပ်တည်ချက်တူတဲ့တရုတ်နိုင်ငံကတော့စီးရီးယားဆောင်ရွက်မှုတွေဟာအလုပ်မဖြစ်ပဲဆီးရီးယားပြည်သူတွေခံစားနေရတဲ့အခြေအနေကိုပိုးပြီးသားဆိုးစေလိမ့်မယ်လို့ပြောပါရယ်ဆီးရီးယားကိုခုလိုတိုက်ခိုက်တာဟာအမေရိကန်အနေနဲ့လိုအပ်ရင်စစ်ရေးအင်အားသုံးဖို့အဆင်သင့်မယ်ဆိုတာမြောက်ကိုရီးယားနဲ့တရုတ်နိုင်ငံတို့ကိုပြင်ထန်တဲ့သတင်းစကားပါလိုက်တာလည်းဖြစ်တယ်လို့သမ္မတအိုဘားမားလက်ထက်ဒုနိုင်ငံခြားရေးဝန်ကြီးဟောင်းတိုနီဘလင်ကင်ကပြောပါရယ်တရုတ်နိုင်ငံဘေကျင်းမြို့ကိုအခုနှစ်နောက်ပိုင်းမှာလာရောက်လည်ပတ်ဖို့တရုတ်သမ္မတရှီကျင်းဖင်ကဖိတ်ကြားတာကိုအမေရိကန်သမ္မတဒေါနယ်ထရမ့်ကလက်ခံလိုက်ပါတယ်။ဒါပေမဲ့လည်းဒီခီးစဉ်နဲ့ပတ်သက်ပြီးတော့ရက်အတိအကျကိုတော့မတက်မသေးပါဘူး။အမေရိကန်သမ္မတထရမ့်ရဲ့ဖလော်ရီဒါပြည်နယ်မှာရှိတဲ့မာရာလာဂိုပန်းဖြေစခန်းမှာခေါင်းဆောင်တို့တွေ့ဆုံခဲ့ကြပြီးအမေရိကန်အစိုးရအဖွဲ့ဝန်ကြီး3ရဲ့သတင်းလာရှင်းလင်းပွဲအတွင်းဒီသတင်းကိုထုတ်ပြန်ခဲ့တာဖြစ်ပါတယ်။ဒါကိုတရုတ်အစိုးရပိုင်းမီဒီယာတွေကလည်းအတည်ပြုပါတယ်။ဒီခီးစဉ်နဲ့ပတ်သက်ပြီးတော့တခြားအချက်လက်အသေးစိတ်တွေကိုတော့ထုတ်ပြန်ပြောဆိုခဲ့ခြင်းတော့မရှိခဲ့ပါဘူး။အမေရိကန်ပြည်ထောင်စုအနေနဲ့တရုတ်နိုင်ငံနဲ့ကုန်သွယ်ရေးကိစ္စမှာရက်တရာလုပ်ငန်းစီမံကိန်းတွေရှိတယ်လို့ကုသရေးဝန်ကြီးဝင်ကြီးဝီလ်ဘာရော့စ်ကလည်းသတင်းနောက်တွေကိုတောက်ကြနေကပြောပါတယ်ဒီအစီအစဉ်ကအမြန်အကောင့်ထဲပေါ်လုံဆောင်မဲ့အစီအစဉ်ဖြစ်တယ်လို့လည်းသူကပြောပါတယ်
ဒီတွဲဆုံဆွေးနွေးမှုအတွက်မှာခေါင်းဆောင်တအူဟာမြောက်ကိုရီးယားနိုင်ငံကိစ္စကိုဆွေးနွေးကြကြပြီးတော့မြောက်ကိုရီးယားရဲ့လက်နက်တီစောင့်မှုပြဿနာဟာအလွန်ကိုစိုးရိမ်စရာကောင်းတဲ့အဆင့်ကိုရောက်နေရဲဆိုတာကိုသဘောတူခဲ့ကြတယ်လို့လည်းအမေရိကန်နိုင်ငံသားရေးဝန်ကြီးရက်စတီလ်ဆွေးနွေးကပြောပါတယ်။အမေရိကန်နဲ့တရုတ်နိုင်ငံလုံးကကိုရီးယားကျွန်းစံမှာနျူကလ িয়ার ကင်းမဲတဲ့ဇုံဖြစ်ဖို့
Piovare. Namatio Nanga, Luque, Kisan, Padabi, Balao, Tija, Jemia, Suni Geda, Esuragara, Shinshan and Lemutia Walk. Sweden and Stockholm, Mute Matau Janega, Lucio de Zewe, Sanalo Ute, Truck Gardens and Wenta de Loyaha, a jump at Takamopidelu, Sweden, Wunichoka, Piovare. Tita Kamuma Lulu, they saw Miro Sanga Utea to Akaraba. When I care a cargo, Monke Dulo, Yongiado Ugo, Pansi like Delu, Yerugas, Nene Mapiovare, Eri Truck Garema, Pagway PC Repare, Eight Long Tuyarelo, the Chodin Hana Rigasovare, Sweden when you choke, Stephen Lofanga, the Hat Jampatamatu yet that came with Pides, Rate Charelo Biovare, a Kimchi and Niagule when you choke Dora Biro, Pian Nito and Pansi Chakaraba, a Jampawaraha, Democracy, Apio Round, Lopo Yer up to Bimelo, D. Yachemu, Sweden and Gamma Bro, my Yamam Hopulo, when you choke up Yoware, Sweden and Gangas, we are Yoni Martigne. ลันตะวะล้วนถูกว่าได้ตักขันหมดผิดไปอลารุตักขันหมดမျိုးတွေပြည်သက်တောင်ပိုင်းနစ်မျိုးပရိတိန်နိုင်ငံလန်နာမျိုးနဲ့ဂျာမနီနိုင်ငံဘာလင်မျိုးတို့မှာလည်းဖြစ်ပွားခဲ့ပါတယ်အရင်တက်ခိုင်းမှုတွေကိုတော့ IS ဂျမ်ဖက်သမားတွေကိုထောက်ခံသူတွေကသူတို့လောက်ရဖြစ်ပြောဆိုခဲ့တာပါရှူတဲ့နိုင်ငံကတက်ခိုင်းမှုကိုတော့ဘယ်သူကမှသူတို့လက်ချက်ဖြစ်ထုတ်ပြောတာမရှိသေးပါဘူးအခင်ဖြစ်တဲ့နေရာကတက်ပုံအ
ဒီဝေဘေးကတန်ညနေပိုင်းမြန်မာဘာသာစစ်စစ်လေးကိုညနေ6:00ခွဲကနေ9:00အထိလိုင်းဒိုမီတာ19kHz 10.66တုံညလိုင်းဒိုမီတာ19kHz 15.96ကနေထုတ်လွှင့်ပေးနေပါတယ်ရှင် ဒီကီးတဲ့တင်ဆက်လေဟာပသိမ်ဒီကြောင့်ငူဆိုတဲ့နေရာမှာကြောက်တဲ့တင်ဆောင်ထားတဲ့ဆက်လေနဲ့တိုက်မိပြီးနင်းမြုပ်ခဲ့တာဖြစ်တယ်လို့လည်းအရေးပေါ်ကယ်ဆယ်ရေးဖွဲ့တွေကပြောပါတယ်အခုချိန်ကြီးတော့လူ၉ဦးပျောက်ဆုံးနေတယ်ဖြစ်ပြီးတော့၃၀ကိုကယ်တင်နိုင်ခဲ့တယ်လို့ဒေသခံအာနာပိုင်တွေကပြောပါတယ်ဒီဆက်လေနင်းမြုပ်တဲ့ချိန်မှာဆက်လေပေါ်မှာခီးတဲ့86ထပ်မင်းနဲ့ပ
Laji, Chinem, Mietuma, Homeland Yogani, Moyago, Komon, Lare, Ansumu, Joji, Himukera, Lukonesejo, Tisongi, American Tamra Donet, Trumnet, Tiltamra, Shijing Pino, Florida Pinega, Maralago, Banchi, Yama, Tresongzi, Lukun Ye, Jump, Pioso, Bot, Dil, Tajalo, Shadriga, Miolinivare, Pansi Tenen, Kanare, Lukun Ye, Shinne, Lee Heng, Bingnet, Sini. Pitu Wang Gui Ling Loa, Luquin Yeta Jadu, Hujairoga, the only one drink Luquin Yisaya Kesayan who bought two sewing down, VOA Gopiaware, Tarigaran Housangakune, Julia Guyaniga, 709 incident, Lutimia, Luquin Yisaya, Lushamune, Sasanere, Osu, Tonguga, Lurego, Pansi, Eye Yumune, Padaye Saya Yung Jimuja, Nesan Yiban Kanayare, Kesaya de Chibare, Democracy Ye Tauka Abelu, Natango Kunema, Townsan Satanit, Chakan Tare, Nobel Nijay Sushin. Louis Bonnet, Natan Sale Kunima, Quatre Lo Shamujang, the dead John Jack and Hare, the owning a tega, Lunesu, Uigalumio, Iham to Dirogo Lope Pole, the Jot Lo Shadriga Lula Nizaraba, Nanganolo Yenetting, Ejan Ye Kaimapo, Dressubio, Damrashi, Soya Puega, Natan Sana Kunigrega, Luru Chipu, Puesiripo, Tintin Saja, Tinchola Chipare. Shinere Lukun Yetamarigo Pansi Tenin Tarana Patalo, Nangaga Tang Wanga with Panijabi Mele, Tia Ubri, Tai Lina, Sarada Pide, so we Teodoga sent the site Piosola Chipare. Tiba Pono did the Lila Maga, Nagama, do ya Yago, Sakamedugo, Yuche, Buga, Dugo Yon Chico, Guerre, Tiba Biduriga, Sumiama, Pidelu, Piola Bari, Indian and Shim Yabaga, Tawa Muma, Dugo Tokan, Du, Tamomiazones, and Niga Trisonze, Diogaramara, Tuniago, Sakamedune, Patabia, Dunin, Tishi Taram, Shibulo, Niso Dogabare, Tuniama Sakamedua, Mutmedia. ဖြစ်နိုင်သလားလို့မေးတဲ့ပုံမှာတော့သူကအမျိုးသမီးလည်းဖြစ်ကောင်းဖြစ်နိုင်တယ်လို့ပြောသွားပါတယ်တရားစွဲကောင်းဆောင်မိုင်းကတော့ဒီဘက်ဖုန်းတော်ကြီးလိုင်လာမပြန်တော့တော့ခဲ့ရင်သူ့နေရာမှာစက်ခံမဲ့သူကိုရွေးချယ်ခံရဖို့ကသူတို့မှာ
အာနာရှိရဲ့လို့ပြောပါတယ်တိဘက်ဖုန်းနာကြီးလိုင်လာမဟာတိယုန်နိုင်ငံဘက်ကကန်ကွက်နေတဲ့ဂျာမာပဲအိန္ဒိယနိုင်ငံအရုဏာချပရဒက်ပြည်နယ်ကိုသတင်းတစ်ပတ်ကြာတောင်းနေတာဖြစ်ပါတယ်ခင်ဗျာပါကစ္စတန်နိုင်ငံအရှေ့ပိုင်းလာဟိုမြို့မှာအပြန်အလှန်ပြစ်ခတ်တိုက်ခိုက်မှုအတွင်းစစ်တွေးကြဆရာကိုရဲရုကတုတ်တင်လိုက်တယ်လို့ပါကစ္စတန်အကြံဖက်မှုတမ်းမြန်ချင်းမိုးရဲ့တပ်ဖွဲ့က
ကိုယ်နဲ့နဲ့နန်းလောင်တို့ကတဲ့နေ့ကိုကျင်းပပေးခဲ့ကြတာပါအခုဆက်ပြီးတော့သတင်းဆောင်မတွေကိုတင်ဆက်ပေးသွားပါမယ်အရင်ဆုံးတော့စီးရဲနိုင်ငံကဒါရုတိုက်ခိုက်မှုပေါ်အမေရိကန်ရဲ့တုံ့ပြန်ချက်ကိုတင်ဆက်ပေးကြပါမယ်အမေရိကန်နိုင်ငံကြားရေးဝန်ကြီးရက်စ်တီလန်ဆာဟာရုရှားနိုင်ငံမော်စကိုမြို့တော်ကိုဧပြီလ12ရက်နေ့မှာတွားရောက်မှာဖြစ်ပါတယ်စီးရဲနိုင်ငံမှာအစိုးရရဲ့အစိတ်တန
ဒီနေ့ကတော့ရုရှားအနေနဲ့ပြန်တုံးတက်ဖို့ကိုမစ္စတာဒေလဆန်ကတိုက်တွန်းမှာဖြစ်ပါတယ်။ဖီအိုအေသတင်းတော်နီကီချန်ပေးပို့တဲ့သတင်းကိုမန်အေဒနာကျော်ကပြောပြပေးပါမယ်။ စီးရီးယားနိုင်ငံမှာတပုံတွေထိန်းချုပ်ထားတဲ့အစ်လက်ပြည်နယ်အတွင်းစီးရီးယားအစိုးရကအစိတ်ငွေ့နဲ့တိုက်ခိုက်မှုကြောင့်လူတရာမကသေဆုံးခဲ့ရတဲ့ဖြစ်ရပ်ဖြစ်ပွားပြီးနောက်ရပိုင်းအတွင်းမှာပဲအမေရိကန်ကဒုံးကျည်နဲ့တိုက်ခိုက်ခဲ့တာပါအစိတ်ငွေ့ကြောင့်သေဆုံးရသူတွေထဲကလေးများကြီးပါဝင်ပါတယ်အဲ့ဒီတိုက်ခိုက်မှုမတိုင်ခင်ကတော့စီးရီးယားသမ္မတဘက်ရှယ်အယ်အာဆက်ရဲ့အနာ
There is no doubt in our minds, and the information we have supports that Syria, the Syrian regime under the leadership of President Bashar al-Assad, are responsible for this attack. Syria and the Bashar al-Assad Syria ga di tai khai mu ko lou saung ne so da tadin ati ja ya tha da lo be ti le ti ja ba de da na sat sat bi twi ji do Russia Syria ni ne Assad Syria ko sat lat thauk khan mu pe ni da ko te cha pyan tong tat pho te a ye ji de so da twi ya ba de Mr. Taylor Russia Asuya Ayashine, Twisson Swinibodre, Moscow Murago, Matuayakin, Japan Lumave, Elo Piotarava. D. Syria Asuya, Darubis Dombra, Say Tangwine, Taikaimuga, American Tamra, Trump Asuyane, Russia Azama, Sabjunid, Sessan Yedre, Adiga Sinkomuji to Coop Sidelo, American Tantamahound Uga, Piawari. It is vital that the U.S. corrects course and that the current administration moves quickly from a set of alarming and ignorant comments to having a real policy and strategy. Deepened in Langango Pinsimo, American Ma, 2000 Shibai, Lu. ဥရောပဒေသလုံခြုံရေးနယ်ပူးပေါင်းဆောင်ရွက်ရေးအဖွဲ့ဆိုင်ရာအမေရိကန်တမ်မတ်ကြီးဟောင်းဒန်နီယယ်ဘာကပြောသွားပါတယ်သူကပဲဆက်ပြီးတော့အမေရိကန်အစိုးရအနေနဲ့ဘယ်သူမှမဂရုမစိုက်ပဲထင်ရည်ပြောနေမယ်အစားတကယ်အစိုးရတည့်ရဲ့အနေနဲ့မူဝါဒတွေမဟာဗျူဟာတွေချမှတ်ပြီးတော့ကမ္ဘာငြိမ်းချမ်းရေးနဲ့လုံခြုံရေးအတွက်အနှောက်အယှက်ခဏပြနေတဲ့ပူတင်ရဲ့ခရက်ရောနယ်တော်အောင်လုပ်ဖို့ကင
တိစာအကောင့်ထဲပေါ်လုံဆောင်ဖို့အတွက် Mr. Tillerson ရုရှားကိုတွန်းအားပေးလိမ့်မယ်လို့နိုင်ငံသားရေးဝန်ကြီးဌာနအရာရှိတွေကပြောပါတယ်။ဒါကလည်းဥရောပကမဟာမိတ်တွေနဲ့တန်းတူအမေရိကန်ရဲ့ရည်တည်ချက်ဖြစ်ပါတယ်။ American ဆိုင်ရာဥရောပသမဂ္ဂကိုယ်စားလှယ်အကြီးအကဲ David O'Sullivan ကအခုလိုသုံးသပ်ပါတယ်။ The conversations we've had with the administration on this subject as on and many others has been very reassuring and we have no such indication and I think ဒီကိစ္စအပေါ်ဝင်ကိစ္စရဲ့တော်တော်များများနဲ့ပတ်သက်လို့ American အစိုးရနဲ့ကျွန်တော်တို့တွေ့ဆုံဆွေးနွေးကြတာတော်တော်တေချာတေးလိုက်ရပါတယ်ရုရှားကိုတက်ခတ်ပိတ်ဆို့မှုရှော့ပေါ်ပေးမဲ့ပုံမရပါဘူးပြီးတော့ဒီလိုကိစ္စရေးရမျိုးတွေနဲ့ပတ်သက်ရင်အမေရိကန်ပြည်အောင်စုနဲ့ဥရောပသမဂ္ဂကြားမှာအတူတကွရက်တည်နေသေးပါပဲလို့အမေရိကန်နိုင်ငံဆိုင်ရာဥရောပသမဂ္ဂကိုယ်စားလှယ်အကြီးအကဲကပြောသွားတာပါအမေရိကန်အစိုးရဟာလက်တွေ့ကြပူးပေါင်းဆောင်ရွက်မှုတွေမှာရုရှားအစိုးရနဲ့လက်တွဲလုပ်ကိုင်ခြင်းပဲလေ။နိုင်ငံတကာရဲ့အစည်းအဝေးတွေကိုဖောက်ဖျက်လာရင်တော့ရုရှားကိုထိထိရောက်ရောက်နဲ့တာဝန်ယူခိုင်းမှာဖြစ်တယ်လို့အမေရိကန်အစိုးရကပြောပါရရှင်။မင်းအင်တာနက်ကြော်တင်ဆက်ထားတာပါ။အခုခါမှာတော့တရုတ်မြန်မာဆက်ဆိုင်နဲ့ပတ်သက်ပြီးတော့နိုင်ငံတော်တိုင်ပင်ခံရုံးကပြောကြားချက်တွေကိုကိုးကားပြီးတော့တင်ဆက်ပေးကြပါမယ်။
ကျောင်းမြန်မာနိုင်ငံသားစီးပွားရေးကုန်သွယ်ရေးယင်းနှစ်မြောက်နယ်မှမဟာဗျူဟာမြောက်ပူးပေါင်းဆက်ဆံရေးမိဖက်ဖြစ်ပုံမှန်ခိုင်မာအားကောင်းလာအောင်နိုင်ငံဆက်ဆံရေးကိုပို့ပြီးတော့အချိန်မြင့်ကြိုးပမ်းနေတယ်လို့နိုင်ငံတော်တိုင်ပင်ခံရုံညွှန်ကြားရေးမှူးချုပ်ကပြောဆိုလိုက်ပါတယ်အခုဆိုရင်မြန်မာသမ္မတဦးထင်ကျော်ဟာတရုတ်နိုင်ငံကိုတွားရောက်နေတယ်လို့လာမယ့်မေလ3လနိုင်ငံတော်တိုင်ပင်
ှမကဆက်သွယ်မေးမြန်းတင်ဆက်ထားပါတယ်ဟုတ်ပါတယ်တရုတ်သမ္မတရှီကျင်းပင်ရဲ့ဖိတ်ကြားချက်နဲ့နိုင်ငံတော်သမ္မတဦးထင်ကျော်နဲ့ဇနီးတော်ဆုစုလင်တို့ဦးဆောင်တဲ့မြန်မာနိုင်ငံကိုစားပြုချစ်ကြည်ရေးကိုယ်စားလှယ်ဖွဲ့ဟာတရုတ်နိုင်ငံကိုဧပြီလ6ရက်နေ့ကနေ17ရက်နေ့အထိ6ရက်တာခီးစဉ်ဖြင့်ရောက်ရှိလည်လာနေကြပါတယ်သူရဲ့ခီးစဉ်တွင်မှာတရုတ်သမ္မတရှီကျင်းပင်အပြင်ဝန်ကြီးချုပ်လီကေချန်နဲ့တရုတ်ပြည်သူ့ကွန်ကရက်အမြဲတမ်းကော်မတီဥက္ကဋ္ဌတို့နဲ့လည်းတွေ့ဆုံမှုရှိနေပါတယ်သမ္မတဦးထင်ကျော်တရုတ်နိုင်ငံကိုသွားနေတယ်လို့လာမယ့်မေလဆန်းမှာလည်းနိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်ထောင်ဆန်းစုကြည်ကိုတိုင်တရုတ်နိုင်ငံဘေကျင်းမြို့မှာကျင်းပတဲ့ One Belt One Road ထိပ်သီးအစည်းအဝေးတက်ရောက်ဖို့တရုတ်နိုင်ငံကိုတွားရောက်မှာဖြစ်တယ်လို့နိုင်ငံတော်သမ္မတရုံးပြောခွင့်ရလည်းဖြစ်နိုင်ငံတော်တိုင်ပင်ခံရုံးညွှန်ကြားရေးမှူးချုပ်ဦးစောထေးက VOA မြန်မာပိုင်းကိုအတည်ပြုပြောဆိုပါတယ်ဆိုရတဲ့အထက်မှာအတိုင်ပင်ခံပုဂ္ဂိုလ်ဖြစ်ပြီးတွားရဲအခုသမ္မတရုံးတွားရဲပေါ့နော်နောက်တစ်ခါအတိုင်ပင်ခံတွားဖို့ရှိပါတယ်တွားရတာလည်းတရုတ်နိုင်ငံရဲ့ One Belt One Road အစည်းအဝေးတက်ဆက်ဆက်ပြီးတွားတာဖြစ်ပါမေလအလယ်ပါ One Belt One Road တရုတ်နိုင်ငံရဲ့အဲအိုဘီလိုဝါတရုတ်မြန်မာနှစ်နိုင်ငံကြားမဟာဗျူဟာမြောက်ပူးပေါင်းဆက်ဆံရေးမိဖက်ဖြင့်စီးပွားရေးကုန်သွယ်ရေးယင်းနှိမ့်မြုပ်နယ်ယင်းနှိမ့်မှုပုံမှုအခိုင်အမာအားကောင်းလာအောင်နှစ်နိုင်ငံဆက်ဆံရေးကိုပိုအချိန်မြင့်ကြိုးပမ်းနေတယ်ဆိုတာကိုနိုင်ငံတော်တိုင်ပင်ခံရုံးကပြောထားတာပါတရုတ်နိုင်ငံကကျွန်တော်တို့ကတော့နိုင်ငံကြားရေးမူဝါဒရဲ့တရုတ်နဲ့ဆက်ဆံရေးအကောင်းဆုံးလို့အင်ဂျင်ငါးနိုင်ငံပြီးရင်ကျွန်တော်တို့နေကြတော့ချစ်ပေးမှုသားရနောက်ဆက်ကသက်ဆုံးမဟာဗျူဟာမြောက်ပူးပေါင်းဆက်ဆံရေးမိဖက်ဒါကနိုင်ငံကြားမှာပူးပေါင်းဆက်ဆံရေးတက်မှတ်ထိုးတာအခုလိုမျိုးမြန်မာသမ္မတနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တို့ကိုယ်တိုင်တရုတ်ခီးစဉ်သွားရောက်ဖို့ရှိနေတဲ့တရုတ်မြန်မာနှစ်နိုင်ငံကြားစီးပွားကုန်သည်ဆက်ဆံရေးနဲ့တနိုင်ငံကြားစီမံကိန်းတွေပူးပေါင်းဆောင်ရွက်ဖို့ဆောင်ရွက်နေတဲ့အနေအထားကိုတော့တရုတ်နိုင်ငံအခြေဆိုင်တရုတ်မြန်မာအရေးလေ့လာသူဒေါက်တာလှကျော်စောကအခုလိုတုံ့တက်ပါတယ်ပူးလမ်းမှာစထွက်တဲ့နေရာကိုစသွားတာပဲအဲ့ဒီမှာတွေ့တဲ့ဟာတွေပဲသူရေးထားတာရှိတယ်နောက်ဆွေးနွေးတာတွေကတော့ခုနမြစ်ဆုံကိစ္စတို့အဲပိုလမ်မကိစ္စတို့ကတော့ဆွေးနွေးမဲ့အထက်မဟုတ်ချပါမှာပဲလေအဲ့တော့မြစ်ဆုံကိစ္စကတော့အဲသူတို့အနေနဲ့ကတရုတ်အနေနဲ့ကတော့တခြားနီးလန်းနဲ့ပြန်ပြီးဖာရာထေးတာလောက်ခါကြိုင်တာတွေရှိနိုင်တယ်ပိုလမ်မကတော့အစတည်းကရှိပုံရတယ်ဘာဖြစ်လို့လဲဆိုတော့ခုမဲမှာအဲအမြန်ရထားဖွံ့ဖွဲနေရတရင်ကပြောသွားတာတရုတ်ပြည်ကနေပြီးတော့ရွှေလီကိုဖျက်ဖောက်ပြီးတော့သူတို့ကော်ရီဒေါ်လမ်းမကြီးဖွင့်တယ်လေတရုတ်ရဲ့ဗမာရဲ့ဘင်္ဂလားဒေ့ရှ်ရဲ့နောက်ပြီးပါကစ္စတန်ရဲ့အဲပေါက်တဲ့လမ်းကြီးဖွင့်မှာအဲ့တော့တရုတ်ပြည်ကရွှေလီထိလမ်းတလမ်းဖောက်တာအဲ့ဒီကိုရောက်မယ်လို့ပြောတယ်။နောက်တရုတ်ကအဲခုမင်ကနေပြီးတော့ချင်းရွှေဟော်ကိုဖျက်ပြီးတော့ကြောက်ဖြူထိရောက်မယ်လမ်းတလမ်းလည်းဖောက်မယ်လို့အဲ့လိုပြောတာပဲအပြည့်အစုံအမြန်လမ်းနေ။အဲ့တော့ဒါတွေအားလုံးကသူကဒီပိုလာမကြီးရဲ့လက်တက်တွေပေါ့နော် tributary တွေပေါ့အဲ့ဒါတွေအကုန်ချောက်လုတ်ဖို့သူတို့စီမံကိန်းတွေတော့ရှိနေတာပဲအဲ့ဒါတွေကိုအခိုင်အမာစီစဉ်မယ်ထင်ပါရဲ့ခုဒီတရုတ်နဲ့မြန်မာနဲ့ကြားမှာရှိနေတဲ့ဒီစီမံကိန်းစီမံချက်တွေရဲ့အမြင့်ဆုံးလိုမျိုးဆိုဒေသခံငါကန့်ကွက်တာရှိတယ်လက်ပတော်ဆိုလို့ရှိရင်လည်းအခုရပိုင်းမှာပြန်ပြီးတင်းမာမှုတွေလည်းရှိနေတော့ဒီတရုတ်မြန်မာနှစ်နိုင်ငံကြားမှာပေါ့နော်အန်ဒီရှေ့ဆက်သွားမယ်စီမံကိန်းတွေရဲ့အခြေအနေကိုဘယ်လိုများဆွေးနွေးနိုင်ကြည့်ရှိပါလဲအန်ဒီဟုတ်ဆွေးနွေးပါပါဘာဖြစ်လို့လဲဆိုတော့ဟိုကျမတို့ဗမာပြည်သူတွေအနေနဲ့ဟိုတရုတ်ပြည်ပေါ်မှာတရုတ်နိုင်ငံပေါ်မှာတရုတ်ရဲ့စပွားရေးလုပ်ငန်းတွေပေါ်မှာအမြင်မကောင်းဘူးဆိုတာသူတို့သိပါတယ်တရုတ်ပြည်ကဒါပေမဲ့တခြားနိုင်ငံနဲ့ဆိုင်ရင်အများကြီးတော်တယ်ကျမတို့ဗမာပြည်သူတွေကလေတရုတ်နဲ့ပတ်သက်လို့အမြင်မကြည်လင်တာရှိရကျမတို့ပြည်သူတွေကဒါတော့ခေါ်ခေါ်ရမ်းရမ်းလည်းမဟုတ်ဘူးကြံ့ကြံ့တန်းတန်းလည်းမရှိတော့သူတို့လုံမှာပါဒီကိစ္စတွေကတောင်တရုတ်ပင်လယ်အရေးပါဝင်အာရှပိုလမ်းမကြီးဖောက်လုံနိုင်ရေးစတဲ့စီမံကိန်းတွေအတွက်တရုတ်နိုင်ငံအနေနဲ့မြန်မာပါဝင်အာရှနိုင်ငံအနေနဲ့ဆက်ဆက်ရေးပုံမှုခိုင်မာအားကောင်းလာအောင်လှုံ့ဆော်လာနေတဲ့အနေအထားတွေနဲ့ပတ်သက်လို့လည်းဒေါက်တာလှကျော်စောကအခုလိုရှင်းပြပါတယ်နောက်တစ်ခုကတရုတ်ကသူတို့အခုတော့သူတို့မြန်မာ့ရဲ့ကြီးကြီးထားနေတာကတောင်တရုတ်ပင်လယ်တွင်ကဒီ code of conduct ပေါ့အဲအာရှနိုင်ငံများနဲ့တရုတ်နဲ့ပူးတွဲပြီးတော့လက်မှတ်ထိုးဖို့ကိစ္စတွေရှိတယ်အဲ့ဒီကတောင်တရုတ်ပင်လယ်တွင်ကရေလန်းခီးတွေနဲ့ပတ်သက်လို့အဲ့တော့ဒီကာလကသူတို့အတွက်အခွင့်ကောင်းမယ်လို့အဲ့ဒီကိစ္စအတွက်လည်းပမာပြည်ကလက်မှတ်ထိုးဖို့လူသေးတာဟုတ်ပမာပြည်လည်းအဲ့ဒါစီယုံနေပုံရတယ်တရုတ်အစိုးရရဲ့2013ခုနှစ်ကအဆိုပြုခဲ့တဲ့စီးပွားရေးဆိုင်ရာပိုလန်ကြောင့်နဲ့21ရာစုရေချောင်းပိုလန်မှကြီးနှစ်သွဲအတွက်မြန်မာနိုင်ငံမှာပါဝင်မှဖြစ်ပြီးဒါဟာဆိုရင်အာရှဒေသနဲ့ဥရောပအာဖရိက
ဒီတော့ရေကိုရဲတခုဖြစ်လာဖို့ရှိပါတယ်။နိုင်ငံတော်များများပါဝင်လာပြီးဖြစ်တဲ့တရုတ်နိုင်ငံရဲ့ပိုလန်မှနဲ့ကမ္ဘာလမ်းမဆီမံငင်းတွေမှာမြန်မာနိုင်ငံအနေနဲ့ဘယ်လိုပါဝင်လှုပ်ဆောင်ပေးနိုင်မလဲဆိုတာကိုလေ့လာနေတဲ့အကြောင်းတရုတ်နိုင်ငံကိုခြောက်ရက်တာခီရောက်ရှိနေတဲ့သမ္မတဦးထင်ကျော်ရဲ့ပြောကြားချက်ကိုတရုတ်ဆိုရပိုင်သတင်းတွေမှာလည်းဖော်ပြနေပါတယ်ရှင်။ မဆူဝန်တင်ဆက်ထားပါခုဆက်ပြီးတော့တရုတ်နိုင်ငံကပတ်ဝန်းကျင်ညံ့မှုတင်ဆက်ပေးခြင်းပါတယ်တရုတ်နိုင်ငံတော်ဝန်ပတ်ဝန်းကျင်ညံ့မှုတိုက်ဖြတ်ရေးလုပ်ငန်းစဉ်တစ်စိတ်တစ်ပိုင်းအနေနဲ့ရှန်ဟိုင်းမြို့ကမြစ်ချောင်းရှင်းလင်းရေးအာဏာပိုင်တို့စပြီးတော့ဆောင်ရွက်မှုတွေကြောင့်မြစ်ထဲမှာကျူးကျော်နေထိုင်သူတွေပြောင်းရွှေ့ပေးရန်ပို့အခြေစိုက်နေပါတယ်အေအက်ဖီသတင်းတစ်ပု
Yuegani Salu Sun Kwapi, Shanghai Ma Boate Sakede, Li Chung in Diao, Yen Yem Yetega, Sumpi, Leaders in Boma, Galing Ayago, Buzu, Butang, Bini Yavare, at the Nasa Donate Shibi Pite, and my Dane the Ma Li Diao, a good old Shin Shabu Yetega, Sumpi, Li Hong Nema, Neat Hangi Tade, Jujo, Niarune at Du, Nia Shubi Yame, Yin, Chung Dui, Niabare. อันนั้นเป็นเรื่องมีแต่ชิ้นเล็กๆจากพี่ป่าเลยจู่ๆที่เอาพี่เดลีชงกิงก็คุลุบอยู่ป่าเลยมาเขาเรื่องนี้สิเดี๋ยวคนเขาจะก็งงหมดเนี่ยเอาลูกเลือดจู่ๆปั้นซาลูกดีเลือดเส้นเวทาร์บ้าเอ็มสี่ลูกเลือดเวทาร์บ้ามวยมีมาเลยเอ็มสี่บ้าดีมาเนี่ยละเส้นนี้จ่อเนี่ยเส้นเด็กก็ยาวหนึ่งบ้าเลยนี่เสียเอ็มพูดทาร์เลือดเส้นเวนัยบุอเมริกันดอลลาร์นั่งทั้งกูยานเลยนี่เด เดี๋ยวช่วงนี้น่าตั้งหลับยาบุชิชิกกงเนี่ยนี่เนี่ยจีสุชาญาลาบะอินซิกาข้างใครนี่เด็ดเดียวในงานเย็ดสีบอยมิวโรชังไฮมาเนี่ยเสียอินเดลงเว็บตัวยงลูมักกันไหนมาอูเลบอมาอินพวนนี่ไทยนี่ติวตัวพี่เด้จันซีพากาคุลูเปียวบาร์เลยไม่อยู่ละจะไม่ต้องจะมาจูชิชิชาเนี่ยเสียอะไรไม่ใช่บ่าวชาอะไรไม่ใช่ไหนมาอูแต่ตาเอียอาลงกูเล่พิวชาทาราบะดีแลนากาเอโนยอาลงกูพิวชาทาราบะ ในงานจังหวัดปวงจีนยังมุ่งได้เพียงสามยี่หมู่ที่จะไปพินเน่ชาวไฮยูกามีจังหวะสุยากาเชนลินโบซีเซนทาราบะอันนั้นเป็นโอเชนลินเมชินชาบูมีเทม่าจู่จอนิทานตุเรกามีดึงโอเนจีเรื่องสุ่มพิเดน้ำเย็นชนะเนตยามโอเวนซาอุนดิซาลุกนิทานเนลูอันนั้นเป็นดูการเปลี่ยนสุราพิบาร์เลยจู่จอนิทานตุดูพิเดวันกินฮวากาโรชีเนียนินียาราลูอคุลูเปียวบาร์เลย มาสุดละกงสตีมาคงจะเป็นส่วนที่เด็กสมัยฟังดังๆนี่เราเองห่างกันแต่ตายันแต่ตาจังหมดอบุลีเวทาร์ดาวะเพราะฉะนั้นสูบบ่บ่ยาคลีริกาเงยดีเลยลีลากาลาเตียมยาเราโมฮูจุนอติเอาเป็นวิชาเราไม่มาคลีริกาสังชาพุลมลูนายมุลีบาลูยามันเอามติเอาบ่าวมีบาริกาเลชีคลีริกาเลชีนี่บาดีเลยนักคลีริเนจูจอนิทานตุดูพิเดฟังจูมีการอเสียเอ็ดด้วยบิดอปูบันนี่ตัว ไม่ไม่เป็นหรอกที่เราไม่แก่เราไม่ใช่ไม่ใช่หรอกเพราะฉะนั้นเจ้าของมันจะจ้าแล้วก็แก่เราบาลูยาเมมันไม่ตีเราเปล่าเมาท์เขาเขียนลูกเราแต่ชาเลตัวเสียนี่ไม่ใช่เช่นที่มารับบริการที่มารู้เองว่าที่การนี้ด่านนี่เขาเขียนลูกเราแต่ชาตัวนี้เสียเลยจะแก่กูไม่ใช่หรอวะชาให้เงี้ยมากะอ่ะที่ส่งอินเตอร์ลงด้วยอินฮากะกะตลาดกูช่วงเวทต้องทำสีเปล่าไปเลย แล้วแม่อีบีล่าเล่าไปมาจู่จอนิทานตุเรเลือดกันนี่ทวดตัวบุอันนั้นเป็นด้วยกันยืนจ่าทาราบะเลือดเส้นกูช่วงต้องดองจะเป็นเมลูอันนั้นเป็นด้วยกันกันลันทาบีเมมีอาสุการอส่งขวาตัวบุยืนสันทาจาวาเลชเช่แล้วแม่จ่าทาบีเนี่ยอีบีล่าสตงเงินหาส่วนยังมาเรื่องมาตุจันจ่ายอบีพี่บาร์เลย ยุบยี่ติดช่อชาระมันดาสาวลูมูรีกันตาดารีเนจะมาแต่งงานกันแล้วลูรีจ้าตัวลีพี่อ้อยอะไรพี่เขยเร่ที่นี่ติดจังโอ้บลูชัดตั้งใจบ้างเลยในงานเย่จะได้สิวายเฉยนี่เรามาเฉยกันลูรันซาร์เลยอ๋อติดจังนี่ติดกูเปล่ามาเปียวเปียวชื่นชื่นเวียนสุนันนั่นไม่เฉยนี่สิบาทละที่จังคุณลามสินียาได้ยาลีไลซิสเซมาสุนีจ้าเอามาป่าวเวนสุนีลูตุรีจันนรุทังโอจูตินสัตว์นั่นยาบาร์เลยจันนรุยยองฟงนับกะเตนิตตุญญาเนตตุงชินเนงางางาลีพี่บาร์เลย สุนิลูเรจ้องยาเรโกอีเมลกันนี่แหละเปปูทาโลยานในมาเลยฉันรู้ว่าอีเมลิสากะบัมมิสแอทวีโอเอนิวส์ดอทคอมพิบาร์เลยวีโอเอมีมาไว้ในเฟซบุ๊กสามีนักงานนี่แหละสุนิลูเรจ้องยาเรโกยีตาปีโปโลยานในมาเลยป่าวันสุนิจาวุอาลงโกพิคโกอัปปะเลยนะ
ဆက်တာရှင်နေနေနဲ့မကြခင်နိုင်ပိုင်းတို့မှာတင်ဆက်ပေးမယ်9နိုင်စီစဉ်မတိုင်ခင်ချိန်မီဆက်သွေးပြီးတော့ပါဝင်ဆွေးနွေးမေးမြန်းလာကြပုဂ္ဂိုလ်တွေထပ်မံဖိတ်ခေါ်လိုက်ပါတယ်ခုခါမှာတော့တကြံကြိုတိလက်ဆောင်နေနဲ့မျိုးကြောင်မြန်တဲ့ထွေစီတို့တီးဆိုထားတဲ့အမှတ်တရတကြံတချင်ကိုနားဆင်ကြအောင်ပါရှင် ဒါရှင်လေးဗီအိုရဲ့တကြံအကျိုးသေးတဲ့ဆောင်ကိုကျင်းပတကြလိုက်မယ်လို့မျှော်လင့်ပါတယ်။ခုရောနောက်ဆုံးရမြန်မာနဲ့နိုင်ငံတကာသတင်းချင်းချုပ်ကိုကိုရနိုင်ကကြေညာပေးပါမယ်ရှင်။ရုရှားရဲ့ခိုင်မာတဲ့မဟာမိတ်ဖြစ်တဲ့ဆီးရီးယားကအစိမ့်ဝင်တဲ့တိုက်ခိုက်မှုကြောင့်ရသားတရားလောက်သေဆုံးခဲ့တယ်လို့ပြစ်တင်ပြီးဒါရုလက်နက်တိုက်ခိုက်ခဲ့တဲ့ဆီးရီးယားကိုအမေရိကန်ကပယ်ထိန်တပ
ဒီတိုက်ခိုက်မှုဟာအမေရိကန်နဲ့ရုရှားတို့ရဲ့ဆက်ဆံရေးကိုအကြီးအကျယ်ပျက်စီးစေတာမျိုးဖြစ်လာနိုင်တယ်လို့တောက်ချာနေဆော်ပိုင်းမှာရုရှားသမ္မတဗလာဒီမီယာပူတင်ကပြောကြားခဲ့လို့ဒီလိုလှုပ်ဆောင်တာဟာနိုင်ငံတကာဥပဒေကိုချိုးဖောက်တာဖြစ်တယ်လို့လည်းရုရှားအစိုးရကအကြေညာချက်ထုတ်ပြန်ခဲ့ပါတယ် ซีเรียลีดเดอร์สคันบอเมริกันกาเมซอดงจีรีเนี่ยเป็ดกัดไต่ไข่แค่หาลงวะเตียไม่ตัดเลยลูกกุลธรรมกะสายอเมริกันตํามาจีกากุลธรรมกะลงญูนี้กองซีอี้บออซีเวมาเปล่าจักเก็บบาเลยเตียวနိုင်ငံเบจิงမြို့ကိုခုနှစ်နောက်ပိုင်းမှာလာအောင်လေပတ်ဖို့တရုတ်သမားရှီကျင်းဖင်ကဖိတ်ကြတာကိုအမေရိကန်သမ္မတဒေါ်နယ်ထရမ့်ကလက်ခံလိုက်ပါတယ်ဒါပေမဲ့ဒီခီးစဉ်နဲ့ပတ်သက်ပြီးရတိကြကိုတော့မတတ်မှသိပါဘူးခင်ဗျာ ဆူရီနိုင်ငံစတောက်ဟ ோம் မြို့ထဲမှာတောက်ကြနေကလူရှုပ်တဲ့ဈေးဝယ်ဆန္ဒလူထဲကိုထရက်ကားစင်းဝင်တိုက်တဲ့လောက်ရဟာအကြမ်းဖက်တိုက်ခိုက်မှုဖြစ်တယ်လို့ဆူရီဝင်ကြီးချုပ်ကပြောလိုက်ပါတယ်ဒီတိုက်ခိုက်မှုမှာလူ၄ဦးသေဆုံးပြီးတော့15ဦးဒဏ်ရာရသွားခဲ့ပါတယ်ဖိလစ်ပိုင်နိုင်ငံရဲ့မြို့တော်မနီလာမြို့နားကကမ်းရိုးတန်းဒေသမှာပြင်းအား9ကနေ9.9ကိုအစဉ်ရှိတဲ့ငလျင်3ခုလောက
are seated so that the ring are a good chain team with the other walk. Yeah? တဲ့ရင်ကျကြကိုကိုရနိုင်ငံကဒီညာပေးကြပါဒီညာနေ့အတွက်စီစဉ်ထုတ်လို့မူကတော့မဆုမုံဖြစ်ပြီးတော့အင်ဂျင်နီယာကတော့ဖိုတက်ဆောင်နဲ့ဖြစ်ပါတယ်ကျွန်မဤတန်းစမရှင်ဗီအိုအမေရိကန်တန်ညာပိုင်းညီမပါတာစီစဉ်နေကိုညာ9နိုင်နေစနေတိုင်းလိုင်းတို့မီတာ20နဲ့25နဲ့50တိတူကနေတိုက်ရိုက်ဖန်ယူနာဆင်နိုင်ပါတယ်ဗီအိုကိုနားဆင်ပြီးအားလုံးကိုထူးပဲကျေးဇူးတင်ရှိပါတယ်တော်တာရှင်ပါကျမရှ
This program has come to you from the Voice of America,
Washington.